အခုမုကုတ်ကိုရောက်နေပါတယ်ရှင်ဇင်းတို့ဘယ်လိုပြောမတွေ့ရလဲကြာပြီဆိုတော့အခုဒီဇင်ဘာလလုံးပေါ့နော်2020 January သားလောက်အထိကိုဇင်ကခီးထွက်နေတာဖြစ်ပါတယ်ဒီဇင်ရဲ့ YouTube channel ကနေပြီးတော့ဇင်ကvideo vlog လေးပေါ့နော် travel vlog လေးကိုတင်သွားမှာဖြစ်ပါတယ်အဲ့တော့ကြည့်ရှုပေးကြပါရှင်ဒါကတော့မိုးကုတ်မှာရှိရဲကြံမောင်လို့ခေါ်ကြပါတယ်အပြင်မှာအရင်အေးနေပါတယ်ဇင်တို့ရန်ကုန်ကအင်းရကမောင်နဲ့တော့အရင်ကွာတာပေါ့နော်ဒါရင်းနဲ့လည်းအတူဦးရည်နဲ့သူတို့လှုပ်ထားတဲ့ infrastructure ပေါ့နော်အဲ့ဒါတွေကတော့အရှမ်းကိုလှပပါတယ်အားလို့ကိုနေရာလေးတွေလည်းထားပေးထားတယ်ဒီနေ့ကChristmas နေ့လေးလည်းဖြစ်ပါတယ်အဲ့တော့လူတော်တော်များများကကြမ်းမှာလာပြီးတော့ပြောကြတယ်ပြီးတော့ဒီနားလေးမှာပဲညာစိမ့်လေးတွေလည်းရှိရဆိုတော့လေလူတွေကဒီကိုပဲလာပြီးတော့ပြောကြတယ်ပြီးတော့လို့ရှိရင်မုတ်ကုတ်ကိုလာပြီးတော့နေကြတယ်ဖျားဖို့ရှင်တွေလည်းရှိပါတယ်